ုခုဖြစ်နေရကနေဘာမှမဖြစ်တော့အောင်ကြိုးစားရတာမျိုးမဟုတ်ပဲနဲ့ခုခုဖြစ်နေတယ်တယောက်ယောက်ဖြစ်နေတယ်ဆိုတဲ့အခင်မှာကင်းစင်သွားအောင်ကြိုးစားရမှာပါခုခုကိုကောင်းတယ်ထင်တယ်မကောင်းဘူးထင်တယ်သုံးကြတယ်လို့ထင်တယ်သုံးမကြဘူးလို့ထင်တယ်ပုရုဇဉ်လို့ထင်တယ်အရိယလို့ထင်တယ်ယောက်ျားလို့ထင်တယ်မိန်းမလို့ထင်တယ်ဒါပဲလို့အဲ့ဒီထင်မြင်ယူဆချက်တွေနဲ့ပြုလုပ်နေတာပါပဲအဲ့တော့တခုခုတယောက်ယောက်ဆိုတဲ့မှားယွင်းတဲ့သဘောထားကဘာပဲလှုပ်လှုပ်ပါနေပါလေ။ကံကြိုးပေးတွေကိုသုံးတဲ့နေရာမှာဘဝကိုသုံးတဲ့နေရာမှာတရှိတဲ့မဲ့ပုဂ္ဂိုလ်တ attva ငါသူတစ်ပါးဆိုတဲ့သဘောထားအမှားတွေပါနေပါလေ။မတရားလို့ဆိုတာကအဲ့ဒီလိုမျိုးကံကြိုးပေးတွေကိုသုံးတဲ့နေရာမှာပါဝင်နေတဲ့သဘောထားအမှားတွေကင်းစင်သွားစေဖို့ပေါ့။သမချက်ရတော့ပုရုဇဉ်အရိယာကွဲပြားတယ်လူနဲ့ပြန်မှာတရိစ္ဆာန်ကွဲပြားပါတယ်ဒါမဲ့တကယ်အမှန်တရားတော့ခန္ဓာ၅ပါးယုံနာ၂ပါးသင်္ခါရတရားပါပဲတကယ်အမှန်တရားကွဲပြားနေတာမဟုတ်ဘူးပေါ့တကယ်ဖြစ်နေတာတွေကတော့သင်္ခါရတရားတွေပဲဒုက္ခသစ္စာပဲဖြစ်နေပါတယ်ဒီဖြစ်မှောင်နားမလဲရင်ပုဂ္ဂိုလ်ကိုလည်းဒါကလေးဖြစ်တယ်လူကြီးဖြစ်တယ်လူကောင်းဖြစ်တယ်ယောက်ျားဖြစ်တယ်မိန်းမဖြစ်တယ်ဒီလိုမျိုးသဘောထားအမှားတွေကိုယ်နဲ့ပတ်သက်ပြီးတော့မှလည်းဖြစ်နေမယ်သူများနဲ့ပတ်သက်ပြီးတော့မှလည်းဖြစ်နေပါလိမ့်မယ်တရားလို့ဆိုတာကအဲ့ဒီလိုသဘောထားအမှားတွေကင်းစင်သွားစေဖို့ပေါ့လောကီလုပ်တွေလုပ်မယ်ဆိုရင်တော့အမျိုးမျိုးသောသဘောတွေတဲကပေါ့သဘောတစ်ခုမဟုတ်တစ်ခုကိုထားပြီးတော့မှပြည့်လွတ်ရတာဆိုတော့ပညာသင်တယ်ဆိုလဲဒါကျောင်းသားပဲဆရာသမားပဲသာတင်ရောက်မယ်ဒီလိုသဘောထားတွေထားပြီးပြုလုပ်ရတာပေါ့တရားထုတ်တယ်ဆိုရင်တော့မှယောဂီဆိုတဲ့သဘောထားဆရာသမားဆိုတဲ့သဘောထားတွေရိတ်တာဆိုတဲ့ဘယ်နေရာဆိုတဲ့သဘောထားတွေဘယ်ချိန်ဘယ်လိုညာလိုဆိုတဲ့သဘောထားတွေကိုသုံးပြီးတော့မှပြုလုပ်တာအကျင့်ပါနေတော့အဲ့ဒီလိုလုပ်တာကိုပဲဒီလိုလောက်ရမှာပဲဒီလိုလောက်တာမှန်တယ်လို့ထင်မှားနေပါတယ်တကယ်တမ်းကျတော့ကိုယ်အသုံးပြုနေတဲ့သဘောထားမှန်တယ်များကိုစွန့်လွတ်နိုင်အောင်ကြိုးစားပါမယ်ပုဂ္ဂိုလ်ကိုတရားနားမလည်ဘူးလို့သဘောထားရကတရားနားလည်သွားပြီလို့သဘောထားပြောင်းသွားအောင်လုပ်ရမှာမဟုတ်ဘူးကိုယ့်ကိုယ်ကပုရုဇဉ်လို့သဘောထားနေရကယောဂီလို့ပြောင်းပြီးသဘောထားလိုက်တယ်အရိယာလို့ပြောင်းပြီးတော့မှသဘောထားသွားနိုင်အောင်ကြိုးစားမှာမဟုတ်ပါဘူးကိုယ့်ဘဒုဘေဝါဆိုတဲ့သဘောထားတွေထားရကဘာမှမဟုတ်ဘူးလို့သဘောထားပြောင်းပြီးတော့မှထားရမှာမျိုးမဟုတ်ဘူးပေါ့အဲ့ဒီလိုမျိုးအမျိုးမျိုးသောသဘောထားတွေကိုစွန့်လွတ်နိုင်အောင်ကြိုးစားရမယ်ဒါလောက်အမဲလို့ကိုတိတိကျကျနားလည်ထားမှလည်းမှန်ကန်တဲ့နားလည်မှုနဲ့ပြုလုပ်မှလည်းလုတ်တဲ့လုတ်ကလူရင်းရောက်မယ်ပေါ့ဥစဉ်တော့လည်းဘာဘောညာဘောထားလीထ
ားကိုင်းနေတာမဟုတ်ဘူးဘိဒါဝင်ဖို့တော့လိုတယ်တရားနာဖို့တော့လိုတယ်တရားထုတ်ဖို့တော့လိုတယ်သီလစောင့်တည်ဖို့လိုတယ်ကိုယ့်ရဲ့ဘဝရောဥစ္စာပစ္စည်းတွေရောဒါနကုလို့ဖြစ်အောင်မအများအတွက်သုံးနိုင်ဖို့လိုတယ်မျက်မှန်ရတာကိုယ့်ဘဝဆိုတာကိုယ့်အတွက်ပဲကိုယ့်ဥစ္စာပစ္စည်းဆိုတာကိုယ့်အတွက်ပဲဆိုတဲ့အကုလိုသဘောထားတာရှိတယ်အများအတွက်ဆိုတဲ့ကုလိုသဘောထားကိုမထားတတ်ဘူးကာယကံဝစီကံမနောကံမနောကံတွေကိုလည်းကိုလို့ချင်လို့လုပ်ဖို့ပြောချင်တာပြောဖို့ကိုမွေးချင်တဲ့စိတ်မွေးဖို့ဆိုပြီးတော့မှကိုယ့်အတွက်ဆိုတဲ့သဘောထားတာရှိတယ်လုတ်ဓမြကတာကိုယ့်အတွက်လုတ်တာပြောဆိုဓမြလည်းတာကိုယ့်အတွက်ပြောဆိုတာကိုယ့်အတွက်ကိုမိသားစုအတွက်ကိုယ့်တိုင်းဝိုင်းအတွက်ဘုလိုမျိုးအတွက်ကိုယ့်ဘာသာအတွက်ဆိုတဲ့သဘောထားတွေရှိရပေါ့ပြီးတော့ကြံစည်တာလည်းတာကိုယ့်အတွက်ပြုလုပ်ခြင်းပေါ့ကိုယ်နဲ့ပတ်သက်တဲ့သူတွေအတွက်ပြုလုပ်တဲ့ကာယကံဝစီကံမနောကံတွေရွေးဆိုတော့အကုလို့ဖြစ်နေတာပေါ့အမငါဖြစ်နေတာ။ငါမိသားစုမှာငါမိသားစုငါလူမျိုးမှာငါလူမျိုးငါဘာသာမှာငါဘာသာငါနိုင်ငံမှာငါနိုင်ငံဖြစ်နေတာပေါ့။ဟိုလောက်ရကိုပြောချင်တာမဟုတ်ဘူး။မိသားစုအတွက်လှုပ်တယ်ကိုယ့်အတွက်လှုပ်တယ်ကိုယ့်ပတ်ဝန်းကျင်အတွက်လှုပ်တယ်ကိုယ့်လူမျိုးအတွက်ကိုယ့်ဘာသာအတွက်ကိုယ့်နိုင်ငံအတွက်ပြုလုပ်မှုတွေကိုပြောချင်တာမဟုတ်ဘူး။လှုပ်တာတော့လှုပ်လို့ရတာလှုပ်ရမှာပဲ။ဒါပေမဲ့ဒီလိုလှုပ်တဲ့နေရာမှာသဘောထားပေါ့ငါ့အတွက်ဆိုတဲ့သဘောထားကြတော့ဆွန့်လွတ်ရမယ်သဘောထားပါပဲအကုသို့သဘောထားလေးပါပဲအဲ့လိုသဘောထားရင်အကုသို့ဖြစ်တယ်ပေါ့ငါတရားရဖို့ငါတရားထုတ်မယ်အဲ့ဒီသဘောထားအကုသို့ဖြစ်တယ်တရားထုတ်တာကတော့ကောင်းမှုကုသို့လုပ်ပါပဲငါချမ်းသာဖို့ငါလူတန်းမင်းအဲ့တဘောတာကအကုသို့ဖြစ်တယ်ပေါ့လူတန်းတာကတော့ကောင်းမှုကုသို့ဖြစ်ပါတယ်ဒီလိုနားလည်မှုမရှိဘူးဆိုရင်ကုသို့လုပ်လဲအကုသို့ကတော့ရောနေတာပဲအကုသို့လုပ်ရင်တော့ပြောကြရမရှိဘူးပေါ့ကောင်းမှုကုသို့လုပ်တာတော့မှမစင်ကြယ်ဘူးပေါ့မစင်ကြယ်တော့အကျိုးပေးရလဲမစင်ကြယ်ဘူးဒါနဆိုတာလောဘကိုဆန့်ကျင်တာဆိုတော့အာလောဘအကျိုးပေးပြီမဲ့တဘောဓာကတော့အာယဉ်တဲ့တဘောဓာဖြစ်နေတယ်ဆိုရင်အာမောဟတဘောမောဟတဘောဖြစ်နေရင်ပြုလုပ်တဲ့ကာမကုသို့လောက်ကလည်းအင်းအားနေပါလေ။မလုတ်ရက်ကလည်းအာလောဘဒေါသအမောဟအလုတ်ဖြစ်ရမယ်။ဒါနသီလဘာဝနာအလုတ်တွေဖြစ်ရမယ်။အသုံးပြတဲ့သဘောထားကလည်းဟာအတွက်ဆိုတဲ့အမိသားစုအတွက်ဆိုတဲ့ငါအတိုင်းဝိုင်းအတွက်ဆိုတဲ့မာယွင်းတဲ့သဘောထားတွေမဖြစ်ဖို့လိုတယ်ဆိုတော့သဘောထားမှားနေရဆိုရင်ဖြစ်ပေါ်တဲ့အကျိုးဓာတ်အကျိုးပေးတွေထဲမှာလည်းမာယွင်းတဲ့သဘောထားတွေပါနေပါတယ်ငါများမှားနေပြီလားဆိုတဲ့နားလည်မှုတွေပေါ့
စိတ်ကိုလျှော့တာပါကြောတွေကိုလျှော့တာပါဒီစိတ်ကိုသုံးတဲ့နေရာမှာအကျော်တွေကိုသုံးတဲ့နေရာမှာဘဝကိုသုံးတဲ့နေရာမှာစုပ်ကိုင်မှုမပါပဲသုံးတတ်အောင်ပေါ့ကိုယ်တဘောမပါပဲအပိုင်စီးတဲ့တဘောမပါပဲသုံးတတ်အောင်ကြိုးစားရမှာဖြစ်တယ်လို့လုတ်တဲ့အလုတ်ကလည်းဒါနဆိုတဲ့လောဘကိုအလောဘအလုတ်ပေါ့တိလဆိုတဲ့အဒေါရအလုတ်ဘာဝနာဆိုတဲ့အမောဟအလုတ်တွေကြီးလောက်တာဖြစ်ရပါမယ်ဒီလိုလုတ်တဲ့နေရာမှာလဲကိုလုတ်တတ်တယ်လို့ပြစ်လုတ်တာမျိုးမဖြစ်ဖို့လိုအပ်ပါနဲ့ကိုလုတ်တတ်တာကဒီလောကီလုတ်တွေကိုမစွန့်မဲလုတ်နိုင်တဲ့စွမ်းရည်တတ်သည့်ရှိရဲ့ပေါ့ကံစွမ်းဆိုတာကဖန်တီးထားတဲ့ကုတ္တကံအကုတ္တကံရဲ့စွာဆိုတော့ကောင်းတာလုပ်လဲမကောင်းတာတော့မစွန့်လွတ်နိုင်ဘူးမကောင်းတာကိုလုပ်လဲကောင်းတဲ့လုပ်ရတဲ့ကိုစွန့်လွတ်နိုင်တဲ့စွာရင်တည်းမရှိတဲ့ကြိလုံမှုမျိုးဆိုတော့ဒီလောကီအလုပ်တွေဟာမစွန့်မဲနဲ့လုပ်နိုင်တဲ့စွမ်းရည်တတ်သည့်ရှိတယ်။ကောင်းမှုကုသိုလ်အလုပ်ကိုမစွန့်မဲနဲ့လုပ်နိုင်တဲ့စွမ်းရည်တတ်သည့်မရှိပါဘူး။ကိုလုတ်တတ်လို့လုတ်တယ်ဆိုတာကြတော့ကောင်းမှုကုသိုလ်လုပ်တယ်ကိုမလုတ်ပဲနေနိုင်တဲ့စွမ်းရည်တတ်တည်နဲ့ပြုလုပ်တာဆိုတဲ့ပြုလုပ်တာဖြစ်တဲ့အတွက်ကောင်းမှုကုသိုလ်ပြုလုပ်လဲမစွန့်မဲနဲ့လုပ်နိုင်တဲ့စွမ်းရည်တတ်သည့်မရှိပါဘူးတော့လောကီလုပ်တွေလုပ်ရမယ်ဆိုရင်တော့ဘရောမမစွန့်မဲလုပ်နိုင်တဲ့စွမ်းရည်တတ်သည့်ရှိတယ်ပေါ့တစ်ခုမဟုတ်တစ်ခုပြောင်းလုပ်ပင်လောကီလုပ်စားကြတော့လောဘဒေါရမောဟကို
တော့ကင်းစင်အောင်ပြုလုပ်တဲ့အလုပ်မျိုးမဟုတ်ပါဘူး။ကြောင်လီတော့မဲ့ကင်လန်းကြတော့ကြီးလုပ်တဲ့ဘက်မှာပါဝင်နေတဲ့လောဘဒေါသမောဟတွေကိုလုံးဝကင်းစင်သွားအောင်ကိရတာကိုအမြင့်ပြတ်အနိုင်ရအောင်ကြိုးစားတဲ့အလုပ်ပါပဲ။လောကီလုပ်တွေထဲမှာကောင်းတဲ့လုပ်တွေလည်းပါတယ်။ကိုကြိုးရှာတာလည်းပါမယ်။အများကြိုးဆောင်ရတာလည်းပါမယ်။ဒါမဲ့အများကျိုးဆောင်ရည်လဲဒီလိုဆောင်ခြင်းအဖြစ်လောဘဒေါသမောဟကိုစန့်ကျင်တာတော့ဟုတ်ပါတယ်ဒါပေမဲ့လောဘကင်းစင်သွားအောင်ပြုလုပ်တာတော့မဟုတ်ပါဘူးလောဘဒေါသမောဟဖြစ်တာကိုလက်ခံနေတာပေါ့လောကီလောရဲ့သဘောတရားတရားထုတ်တာတော့မှလောဘဒေါသမောဟဖြစ်ခံနေရဆိုရင်တကယ်လောက်တာမဟုတ်သေးပါဘူးလောကီသဘောပဲဆောင်နေပါလိမ့်မယ်တော့ကြောင်ကြီးရောမဲ့ကင်လန်းကြတော့လုပ်တဲ့လုပ်ကလည်းလောဘဒေါသမောဟကိုစန့်ကျင်တဲ့ဒါနသီလဘာဝနာအလုပ်တွေပြုလုပ်တယ်ပြုလုပ်တဲ့ဘက်မှာလည်းလောဘဒေါသမောဟဆိုတဲ့ကိုယ့်တဘောမပေါအောင်ကြိုးစားပြီးတော့မှပြုလုပ်တယ်ဒီလိုလုပ်တဲ့နေရာမှာလဲဒီလိုလုပ်တာအောင်မစွန့်မင်းနဲ့ပေါ့လုပ်နေကြလောကီလုပ်တွေကိုဆွန့်လွတ်ပြီးတော့မှကာမကုသိုလ်လုပ်တွေကိုမစွန့်မင်းလုပ်နိုင်အောင်ကြိုးစားရတယ်ကိုလုပ်တတ်တို့လုပ်တာမျိုးကြတော့လုပ်တော့လုပ်တယ်ဒီပြီးလုပ်တာကိုအမြဲလုံနိုင်တဲ့စွမ်းရည်တက်သီးတော့မရှိပါဘူးမစွန့်လွတ်ဘဲနဲ့လုံနိုင်တဲ့စွမ်းရည်တက်သီးတော့မရှိဘူးကောင်းမှုကုလို့လုံနိုင်တယ်